အခုတစ်ခါကျတော့ဒီကလစ်ထိုးနေပေါ့နော် crochet ကလစ်ထိုးနေလေးကိုထုတ်ပြပြီးတော့မှဖြစ်ပါတယ်အဲကျတော့အခြေခံလိုအပ်တဲ့ပစ္စည်းလေးတွေကကတ်ကြီးလိုမယ်နောက်တစ်ခုကကျတော့ဒီ glue gun မရှိရင်ပေါ့နော် glue gun မရှိရင်ဒီကော်ချောင်းနဲ့နီးချင်နဲ့လိုမယ်နောက်တစ်ခုကကျတော့ဒီ clip frame လေးလိုမယ်ပြီးရင် S size ကဒါ 2.5 ပေါ့နော် 2mm နဲ့လည်းထိုးလို့ရပြီးမှတ်ချိတ်လေးလိုမယ်ဒါမှတ်ချိတ်ကတော့မထည့်လည်းရတယ်နော်အဓိကအယုတ်ထိုးတဲ့ခါကျမှထည့်တာနောက်တစ်ခုကကျတော့ဒီ mix ချီပေါ့ mix ချီကိုပဲသုံးမယ်ကလစ်ထိုးတာကတော့အများအပြားဒီ mix cotton 4 line 5 line ကပို့ပြီးတော့အဆင်ပြေတာပေါ့နော်အဲ့ကျတော့ချီထိုးမဲ့ sorry ကလစ်ထိုးမဲ့ဆိုလို့ရှိရင်ဒီအခြေခံပစ္စည်းလေးလိုရယ်နောက်တစ်ခုကပေါ့နော်ဒီ snap ပြမရှိလို့ရှိရင်ဒီလိုမျိုးစက်ကူသားလိုရယ်စက်ကူသားကိုမှထင်းထက်ကတ်လုပ်ပြီးတော့အဲ့ကလစ် frame နဲ့တွဲပြီးတော့ connect ကတ်မယ်အဲ့ကျတော့ဒီစက်ကူသားလည်းလိုမယ်စက်ကူသားညှက်ဖို့တော့ခဏကတက်ကြီးလည်းလိုမယ်ဆိုတော့ဒါအခြေခံလိုအပ်တဲ့ဒီမှာပစ္စည်းကလည်းမျိုးလောက်တော့ရှိနေပေါ့နော်ဟုတ်ပြီအဲ့ကြလို့ရှိရင်အခုဒီကလစ် design 1လေးကိုစပြီးတော့ထုတ်ပြပေးပါမယ်နော်ရွေးရှင်းတဲ့ design လေး design 1ကိုထုတ်ပြပေးသွားမယ်ဆိုတော့အခုဒီမှာဒီချီလေးတွေကဒါအယုတ်ထိုးလို့ပူနေတဲ့ချီလေးတွေနဲ့တနေ့ချီလေးပေါ့နော်အဲ့ဒါကလစ်ထိုးဖို့ရလုံလောက်တဲ့ချီလေးဆိုတာဒါလေးတွေနဲ့ပဲထုတ်ပြပေးသွားမယ်အယောင်3ယောင်ပေါ့နော်ကိုကြိုက်တဲ့အယောင်3ယောင်လိုပါတယ်ဟုတ်ပြီအဲ့ကြတော့ဒီပထမဦးဆုံးဒီခင်းရရောင်ချီလေးကိုအသုံးပြုပြီးတော့ထုတ်ပြပေးမယ်နော်အဲ့ဆိုလို့ရှိရင် number 1ကဒီ 2.5L လေးရဲ့ခရမ်းရောင် mid cotton 5 line ချီလေးကိုသုံးပြီးတော့ဒီ round 1မှာဘယ်လိုမျိုးထိုးမလဲဆိုတော့အရင်ဆုံး chain 17ခါထိုးရမယ်เนาะ chain အဲ့ကြတော့အရင်ဆုံး clip knot လေးလုပ်လိုက်မယ်ပြီးလို့ရှိရင် chain 17ခါဆိုတော့1 2 3 4 5 6 7 8 9 10 11 12 13 14 15 16 17နော်17ခါပြည့်သွားပြီဆိုလို့ရှိရင်ဒီဘက်ကိုပြန်ပြီးတော့လှည့်မယ်လှည့်ပြီးလို့ဆိုလို့ရှိရင် 9x ဆိုတာက x ဆိုတာကကြတော့ဒီတိုင်တူပေါ့နော်တိုင်တူဆိုတော့ခါကျ 9x ထိုးမယ်ကြတော့ 9x ဆိုတော့9ကတိုင်တူ9ကထိုးမယ်ဒီဘက်ကိုပြန်ထည့်မယ်နော်ကြတော့1အရောင်က3ရောင်ဆက်ပြီးထိုးပါမယ်2ဆက်ပြီးတော့3 4ဒီတစ်ပေါက်ကိုတိုင်းကြီးပေါ့နော်5 ဟုတ်ပြီနော်အဲ့ကြတော့ဒီပိုတဲ့ဟွာပေါ့နော်ဖူမီတစ်ပေါက်ကြံသေးရပေါ့နော်ချင်းတစ်ပေါက်ကြံသေးရအဲ့ချင်းတစ်ပေါက်ကိုကြတော့ W ဆိုတာကဒီတစ်ပေါက်ထဲမှာ3ခုထိုးခိုင်းတာကိုပြောတာပါအဲ့ကြတော့တစ်ပေါက်ထဲမှာတိုင်တို့3နိုင်ထိုးပဲနော်အဲ့ကြတော့စပြီ3နိုင်ဆိုတော့နှစ်ဟာပြီးဒီဘက်ကိုပြန်လှည့်လာမယ်တော့နော်ဟုတ်ပြီအဲ့3နိုင်ပြီလို့ဆိုလို့ရှိရင်နောက်ထပ် 8 ဆိုတာကတော့ဟွာပေါ့နော်တိုင်တိုး8ခါထိုးခိုင်းတာတစ်ပေါက်ကိုတစ်တိုင်းစီနဲ့တိုင်ဟွာ8ပေါက်ထိုးခိုင်းတာကျတော့နှစ်ပြီးတော့ဒီမှာတစ်ပေါက်ကိုဒီမျက်နှာချင်းစာရင်တန်းဒီလိုအတန်းမျိုးတန်းစီနဲ့တစ်ပေါက်ကိုတစ်ခါစီနဲ့8ခုနော်4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163
နော်ဒီလိုမျိုးဖြစ်သွားပြီရှစ်ခုဖြစ်သွားပြီဆိုလို့ရှိရင်ဘွီဆိုတာကတစ်ပေါက်ကို2တိုင်းကြီးကိုပြောတာတစ်ပေါက်ကို2တိုင်းဆိုတော့ဒီနောက်ဆုံးကျန်တဲ့အပေါက်လေးမှာတစ်ပေါက်ကို2တိုင်းထိုးပါမယ်ဒီဟောပေါ့နော်ဒီဘက်ကအတန်းနဲ့ညနေခင်းကအနောက်ဆုံးပေါက်တော့မဟုတ်သေးဘူးတစ်ပေါက်ကို2တိုင်း increase ပေါ့နော်အဲ့ဒါပြီးလို့ရှိရင် C ဆိုတာအခုဒီမှာနောက်ဆုံးပေါက်ကျန်ခဲ့တဲ့အပေါက်ကို C ဆိုတော့ကဟိုပါပေါ့ split stitch နော်ရှက်ကိုစက်ခိုင်းတာပြောတာတစ်ခါလေးဆွဲပြီးတော့ထုံမယ်နော်အဲ့ဒါဆိုလို့ရှိရင်ဒီ first round ပြီးပါပြီနောက်တစ်ခုအရောင်ချင်းမယ်အားလုံးပေါင်းဒီကနေစထိုးလိုက်တာအားလုံးပေါင်း22ခုရှိရမယ်နော်22ခုဒါတော့ယူရမပြတော့ဘူးနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်ထပ်အရောင်ချင်းပါမယ်တို့အရောင်မချင်းဘူးဆိုလို့ရှိရင်မှတ်ချိတ်လေးမှတ်ခဲ့ရမယ်နော်အခုကအရောင်ချင်းတာဆိုအရောင်မချင်းဆိုဒီနားမှာမှတ်ချိတ်လေးမှတ်ခဲ့မယ်အရောင်ချင်းမှာဆိုတဲ့အတွက်ကြောင့်မှတ်ချိတ်မှတ်เสียမလို့တော့ဟုတ်ပြီ round 2ကိုသွားမယ်round 2ကိုသွားမယ်ဆိုလို့ရှိရင်အခုဒီမှာဒါချင်းလိုက်မယ်နော်ဒီမှာဒီလိုမျိုးတစ်ခါတည်းဆွဲပြီးတော့တွင်းလိုက်မှာဘာမှချီဆက်เสียမလို့နော်အဲ့ဒါပြီးလို့ရှိရင် chain 1ဆိုတဲ့ကြောင့်ခုမီတစ်ခုထိုးမယ်ခုမီတစ်ခုထိုးပြီးဆိုလို့ရှိရင်ဘွီဆိုတော့ဒီပထမဦးဆုံးစတွေ့ခြင်းအပေါင်းမှာဘွီဆိုတော့တစ်ပေါက်ကို2တိုင်းတစ်ပေါက်ထဲမှာ2တိုင်းထိုးမယ်နော်အော်တစ်ခါတည်းဒီမှာဒီချီအနီစားကိုပါတစ်ခါတည်းဆွဲပြီးတော့ယူပြီးတော့ထိုးမယ်နော်ဒီ
ဒီတစ်ပေါက်ထဲမှာပဲနောက်ထပ်တော့နှစ် increase เนาะပြီးသွားပြီဆိုလို့ရှိရင်88ဆိုတာကတစ်ပေါက်ကိုတစ်တိုင်းစီတိုင်လို့8ခါကိုပြောတာပါတဲ့နှစ်တော့ဒါပြလေးဒါလေးကိုဖြတ်ခဲ့လို့ရတယ်เนาะ5 6 9 10เนาะပြီးလို့ရှိရင်ဒီမှာဒါလေးကိုပတ်တန်လေးကတက်တင်နေမယ်เนาะဒီမှာဒီခရမ်းရောင်အစလေးကိုဖတ်ထားကြလို့ရတယ်ရှုပ်ပြီးသွားပြီဆိုလို့ရှိရင် V3 ဆိုတာက V3 ဆိုတာပြောမယ်ဆိုလို့ရှိရင်ဒီ increase ပေါ့เนาะတစ်ပေါက်ထဲမှာ2တိုင်3တစ်ပေါက်ထဲမှာ2တိုင်ကို3ပေါက်ထိုးခိုင်းတာเนาะအဲ့ကြတော့ဒီ green ရလေးမှာပေါ့เนาะ1 2 3အဲ့3ပေါက်ကို V3 ထိုးခိုင်းပါတယ်အဲ့ကြတော့ဒီကနေစထိုးမယ်เนาะဒီတစ်ပေါက်ထဲမှာပဲနောက်ထပ်ချီကြံခဲ့မယ်เนาะနှစ်အဲ့ဒါပြီးဒီတစ်ပေါက်เนาะထိတ်ဆုံးတစ်ပေါက်မှာ3အလုံးပေါင်း6ခုရမယ်เนาะ V3 ဆို4ဟုတ်ပြီအဲ့ဒါပြီးဒီတစ်ပေါက်5အဲ့ပြီး6เนาะ V3 ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်88ဆိုတာကတိုင်လို့8တိုင်ဆိုတော့ဒါထိုးမပြတော့ဘူးเนาะဒီလိုမျိုးတိုင်လို့8တိုင်ထိုးပါမယ်အဲ့ဒါပြီးလို့ရှိရင်88ပြီးသွားရင် V2 ဆိုတာကဒီတစ်ပေါက်ရဲ့ကိုတစ်ပေါက်ထဲမှာ2တိုင်စီထိုးခိုင်းတဲ့ increase ပေါ့เนาะအဲ့တော့ဒီနဲ့ V2 ဆိုတဲ့ကြောင့်2ပေါက်ထိုးမယ်နောက်တစ်ပေါက်လိုက်အဲ့ကြမယ်ဒီနဲ့အဲ့ဒါပြီး C ဆိုတာကကျတော့ဟွာပေါ့split stick ကပဲအပေါက်ထဲသွားဆက်မယ်ဆိုတော့ဒီအပေါက်ထဲเนาะဒီတစ်ပေါက်ကိုကြော်ခဲ့မယ်เนาะအဲ့ဒါတိကျမရှိဘူးပြီးတော့ split stick တစ်ခါတည်းဒီလိုမျိုးသွားပြီးတော့ဆက်မယ်အဲ့ဒါပြီးလို့ရှိရင်ဒါ round 2ပြီး round 2မှာအားလုံးပေါင်းအတိုင်းအချက်ကြီး28ခုရှိမယ်เนาะအဲ့ဒါပြီးလို့ရှိရင်ချီချင်းပါမယ်ဒီလိုချင်းမယ်เนาะအရောင်ကအကြာရောင်လေးချင်းပါမယ်ကြာရောင်လေးချင်းမယ်ဆိုလို့ရှိရင်ဒီမှာတစ်ခါတည်းဒီလိုမျိုးလေးဆွဲယူလိုက်မယ်ဆွဲယူပြီးတော့ဒီလိုမျိုးလေးဒီအနီရောင်ကိုဆွဲမယ်ခိုင်အောင်လို့အဲ့ဒါပြီးလို့ရှိရင် chain 1ဆိုတဲ့ sorry chain 1မဟုတ်ဘူးchain 1မတက်တော့ဘဲနဲ့ဒီမှာဒီပထမဦးဆုံးစတွေ့တဲ့အပေါက်ကိုတိုင်လို့ထိုးမယ် 1x ဟော 1x ထိုးမယ်ပြီးလို့ရှိရင် V ဆိုတာကတစ်ပေါက်ထဲမှာ2တိုင် increase ကိုပြောတာပါပြီးရင်ဒုတိယအပေါက်မှာ V ထိုးမယ်နော်ရှင်းရအခါတလေပြန်ခဲ့တယ်တခြားလေးဆွဲမယ်အဲကြတော့ V ထိုးပြီးဆိုလို့ရှိရင်နောက်ထပ်88ဆိုတာတစ်ပေါက်ထဲမှာတိုင်လို့ sorry ဟိုတစ်ပေါက်ကိုတိုင်နဲ့8တိုင်ပြောတာပါ2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 1
နော်ရှစ်ခုပြီးဆိုလို့ရှိရင်နောက်ထပ် 1h နဲ့ v နဲ့3ချိန်ထိုးမယ် 1h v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  အဲ့လိုမျိုး3ချက်ပေါ့နော်ဟိုအစုံပေါင်း3စုံပေါ့နော်အဲ့ကြတော့ 1h ဆိုတဲ့ကြောင်းဒီမှာတိုင်တူထိုးပြီးပြီ v ဆိုတဲ့ကြောင်းဒီပေးနာမှာအပေါက်ထဲမှာ2တိုင်ထိုးပါမယ် increase ပါဟုတ်ပြီတစ်ချိန်ပြီးပြီနောက်ထပ်တစ်ချိန် 1h ဆိုတဲ့ကြောင်း 1h ထိုးရဲနောက်တော့ v ဆိုတဲ့ကြောင်းဒီပေးနာမှာတစ်ပေါက်ထဲမှာ2တိုင်ထိုးပါတယ်နောက်တစ်ခုပြီးလို့ရှိရင် 1h ဆိုတဲ့ကြောင်း h ထိုးရဲတိုင်တူထိုးရဲပြီးရင် v ဆိုတဲ့ကြောင်းဒီပေးနာမှာတစ်ပေါက်ထဲမှာတိုင်တူ2ချက်ထိုးပါမယ် increase ပါဟုတ်ပြီ3ချိန်ပြီးသွားပြီဆိုလို့ရှိရင်ထုံးစံအတိုင်း 8x เนาะတစ်ပေါက်ထဲမှာတစ်ပေါက်ကိုတိုင်ပြီးနဲ့8ခါထိုးပါမယ်နဲ့3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 1
5 6 7 နော်8ခုပြီးသွားပြီဆိုလို့ရှိရင်183အားလုံးပေါင်း4စုံဆိုပါမယ်နော်18ပြီးရင် V sorry ဟောပြောတာ V ဆိုတော့မှာနှစ်စုံပြောတာနော်နှစ်စုံအပြင်18ပြီးဘေးနားမှာ V နော်ဒီဆိုတော့တစ်ပေါက်ထပ်မှာ2ချက်ထိုးမယ်ပြီးလို့ရှိရင် slip stitch ဆက်မယ်ဆက်လို့ရှိရင်ဒီနေရာကိုသွားဆက်မယ်နော်ကျန်တဲ့ဟာကြော်ခဲ့တာကိစ္စမရှိကြော်ခဲ့လို့ရပါတယ်အဲ့ဒါပြီးရင်ဒီမှာဒီလိုမျိုးလေးဖုံမီလေးတစ်ခုထိုးခဲ့မယ်ပြီးရင်ခြိဖြတ်မယ်နော်ဟုတ်ပြီဒီလိုမျိုးလေးရသွားပြီဆိုလို့ရှိရင်နောက်တစ်ခုက sorry မေ့နေကြလို့ဒီမှာဒီဟာလေးကိုပြန်ပြီးတော့ဒီလိုမျိုးခြိ
ချီခဲ့လို့ရရနော်ဒါမဲ့ဒါအောက်ချီရဆိုတော့မချီလဲရပါတယ်ပြန်ထက်လို့ရsorry ဟိုအချုပ်အက်လေးလိုတယ်နော်ချုပ်အက်လေးပြောဖို့ကြံခဲ့တယ်ချုပ်အက်လေးလိုပါတယ်ချုပ်အက်လေးလိုတယ်ဒါမှမဟုတ်လို့ရှိရင်လည်းအချို့ချုပ်အက်မဖြစ်ဘူးဆိုလို့ရှိရင်ဒီမှာဒီအပေါက်လေးတွေလည်းဒီမှာဒီလိုမျိုးလေးတွေလိုက်ပြီးတော့အစလိုက်သိမ်းတာနော်ဒါမျိုးလေးတွေအစလိုက်ပေးတာနှစ်ပေါက်ဟိုနှစ်ချက်သုံးချက်လောက်ဆိုရင်တော့ရပါတယ်နော်ဒီလိုမျိုးလေးတွေအစလိုက်ပေးမယ်နော်အဲ့ဒါပြီးရင်ဒါဟိုနဲ့ဒါပြမဆိုကလစ်အပေါ်က frame လေးပေါ့နော်ကလစ် frame လေးပြီးလို့ရှိရင်ဒီလောက်ဆိုတော့နော်ညှက်လိုက်မယ်error ရှိတဲ့နေရာလေးလိုက်ညှက်မယ်မသိတာအောင်ဟုတ်ပြီဒါဆိုလို့ရှိရင်ဒီလိုမျိုးကလစ်လေးဖြစ်သွားပြီဒီကလစ်လေးပေါ်ကဟိုအလှဆင်လို့ရတယ်နော်ဟုတ်ပြီလို့ရှိရင်ဒီမှာ flat ပြမရှိလို့စာရွက်ကိုဒီမှာနော်နှစ်ခုခောက်မယ်ခောက်ပြီးလို့ရှိရင်ဒီတိုင်းတက်ကြီးနဲ့လိုက်ညှက်မယ်အဲကျတော့ကလစ်ပုံတိုင်းပေါ့နော်ဒါပေမဲ့ကလစ်ထက်တော့နည်းနည်းသူကပေးရမယ်ဆိုတော့ဒါလောက်လောက်လေးပေါ့နော်ဒီလိုရှင်းဒီနေရာမှာကလစ်ဟွာဖြစ်ဖို့အတွက်ဒီလိုမျိုးလေးညှက်မယ်တောက်ပုံစံမျိုးလေးပေါ့နော်ဒီရှင်းဒီနေရာမှာတစ်ချက်ညှက်မယ်လာပြရှိတဲ့လူကဒီနည်းကိုသုံးရမယ်เนาะဒါအရေးပေါ်ပစ္စည်းမရှိရင်သုံးနေနည်းလေးပါပြီးလို့ရှိရင်ဒီမှာတော့ဒါဆက်ကူက2ရွက်เนาะပြီးတော့ဒီမှာကလစ်လေးကိုဒီမှာဒီဟာအောက်ခံပေါ့เนาะဒါအပေါ်ကဒီဟိုနဲ့ကတ်မယ်ဟာထိုးပြီးသားဟာနဲ့ကတ်မယ်ဟာဆိုတော့ဒီလိုမျိုးလေးအပေါက်ကကျင်းနေတာဒီလိုမျိုးလေးပါဟုတ်ပြီဒီလိုမျိုးလေးကတ်မယ်နော်အဲကြတော့ဒါကိုကော်လေးနဲ့နည်းနည်းကတ်မယ်ဒီကောတုံးရတာတိတ်တော့မကောင်းတော့လို့ကော်ဘူးလေးရှင်တော့ဆင်ပြီးအဲ့ကြတော့အခုဒီမှာဒါလေးနဲ့ဒီလိုမျိုးကတ်မယ်ဒီလိုမျိုးကတ်မယ်ဆိုတော့ဟာလေနော်ပေါ်လိုက်တော့မယ်လိုက်တော့ပြီးဒီမှာဒါလေးနဲ့ညံလေးကတ်မယ်နော်ဘာလို့လဲဆိုတော့ဟိုဖြစ်မှာဆိုလို့ပေါ်ကထောက်သွားမှာဆိုလို့ဒီမျိုးလေးလိုက်ပြီးတော့လက်နဲ့ဖိပြီးတော့ကတ်မယ်ဒီနေရာတွေမှာကော်လူနေဆိုလို့ရှိရင်ကော်ထပ်ပြီးတော့ဟိုဖြစ်လို့ရတယ်เนาะအခုကဒါဒီအလွယ်နည်းလေးပြပြလိုက်တာဒါဆိုလို့ရှိရင်ဒီမှာကော်လူတဲ့နေရာတွေလိုက်ပြီးတော့ကော်ဖြစ်ပြီးတော့ကတ်လို့ရတယ်ကော်ဘူးလေးဟို UH ဆိုတာမျိုးအဲ့လိုကော်ဘူးလေးနဲ့ဟိုအဆင်ပြေတယ်အဲ့ကြတော့ဒီမှာကတ်လေးရပါတယ်เนาะဒါလေးအကျဉ်းမြင့်လေးပါအားလုံးပဲအဆင်ပြေကြပါစေ